ဘာလို့မို့လဲ ဒီမှာလေ snow blower auger ပတ်လဲမလို့ brand ကြီးနဲ့မတူဒါပေမဲ့ try ကြည့်ရမယ်လောလောဆယ်နှင်းမုန်တိုင်းနေရှိတော့ brand ချင်းမတူဒါပေမဲ့စမ်းကြည့်မယ်နော်နေ့ပြန်နှင်းကြမယ်ဆိုတော့သူကခြောင်နေတော့ဒီလိုဆွဲလဲသူကခြောင်နေတယ်ဆိုတော့ဒီလောက်မထိရောက်ဘူးအဲကြောင့်ခြောင်နေလို့သူ့ကိုလဲမယ်ဒါနဲ့လဲကြည့်မယ်နော်အခုကတော့ဒီနှစ်ခုက split ဖြစ်အောင်ဖြစ်သေးဒါကိုရင်ဒီလိုဖြုတ်လိုက်မယ်ပေါ့နော်သူခြောင်နေပြီလေခြောင်နေဆိုတော့ဒီလိုဖြုတ်လိုက်မယ်ဒါတော့ဒီကောင် dry လုပ်တဲ့ခါပေါ့ဒါကတော့ auger ဒီကောင်လဲတယ်ပေါ့ဒီကောင်လဲဖို့တော့ ဒီရလေဖို့ ကျလိုက်ရရရင် snow blower ကိုကောင်းဟိုဗာလဲပြုပြင်နိုင်တော်လိုက်တယ် နေကအိုးဆိုရင်တိုက်ကလေးကိုဖြုတ် ရှာရီနဲ့ဟိုဆွတ်ထားတာနော်ဒီဘက်ကပါလိုက်နေနေတာ ရှင်းလိုက်ပါ ဒီမှာဒီလိုထည့်လိုက်တော့ တော်လာလား ဟိုကောင်းနဲ့ပြန်ဘူးလီဆိုတော့လေbrand မတူပေမဲ့ size ကတော့မကွာလောက်ဘူး2 stage ကျင်းဆိုတော့ okay အော်ဒီတိုင်းပဲ ဝါရှာ အဲ့တော့လူဆိုးရအောင်မယ်